အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Literature Feed Channel လေးမှပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဒီနေ့ကျွန်တော်ဖတ်ပြတင်ဆက်ပေးခြင်းနဲ့ဆောင်းပါးလေးကတော့စာရေးဆရာမောင်တာချိုရေးသားထားတဲ့တမိဖတ်ဖို့နှလုံးသားရှုမြော်ခင်ဗျာဆိုတဲ့စာအုပ်ထဲမှာဆောင်းပါးကောင်းလေးတစ်ပုဒ်ကိုရွှေချယ်ဖတ်ပြတင်ဆက်ပေးလိုက်ပါရခင်ဗျာမိုးကောင်းကင်အဆုပ်အပြဲနဲ့လူအိမ်ခေါ်မလာရတမိလုံငယ်လေး၄-၅ရက်လောက်ကမိုးကောင်းကင်ကြီးတစ်ခုလုံးလိုလိုပေါက်ပြင်းနေတဲ့မိတ်ဆွေတယောက်အမတ်မထင်ဆိုးသလိုဖိဖိစီကိုရောက်လာခဲ့သေးတယ်။ဧည့်သည်ဆိုတဲ့အတန်ကြောင့်အခန်းမင်းကိုလှန့်ကြည့်လိုက်တော့ဖိဖိတို့တကယ်တို့ចောင်းရဲ့သုံးသက်ဆောင်အပေါ်ဆုံးထက်စင်းကြံတနေရမှာမတ်တက်ရဲ့ရင်ဖိဖိကိုလှန့်ကြည့်နေတဲ့မိတ်ဆွေကနွမ်းရဲ့ရဲလီသူပဲပေါ့မိုးကောင်းကင်ကြီးတစ်ခုလုံးလိုလိုပေါက်ပြင်းနေတယ်လူဖိဖိမျှော်လင့်ထားတဲ့အတိုင်းမှာပဲတမိရဲ့သူ့မိုးကောင်းကင်ကိုဖာဖို့တဲ့ဖေဖေဒီမျိုးကလေးကိုရောက်ခဲ့တာဆယ်မိုးဆယ်နွေတိုင်းခဲ့ပြီဒီတော့သူနဲ့ရင်းနှီးခဲ့တာလေဆယ်နှစ်ဆွန်းဆွန်းဆယ်နှစ်ယုံယုံပဲပေါ့သူ့ကိုတီချွမ်းခါစားတော့ငါတော့စာအုပ်တိတ်ခွေအငှားဆိုင်ပေါက်စားကလေးရဲ့စာအုပ်ချုပ်တဲ့အလုပ်ရဲ့နဲ့မိသားစုတိဆောက်ရဖို့ဘဝဟန်ပန်အမှုရာတွေဟာပြောရလောက်ကတိလင်တာမရှိလာပါဘူးနောက်တော့ဒီဘက်ပိုင်းခက်ရောက်ရောက်နှစ်ကာလတွေထဲမှာသူပြာများလာရပုံပဲဉာဏ်ပညာမဖွင့်ထွားတဲ့ရက်ွက်ကလေးတည်းမှာသူ့စာအုပ်ဆိုင်ကလေးကနာတာရှိယောဂတဲ့တယောက်လိုတစတစနဲ့ဂျုံလီသွားခဲ့ရကနောက်တော့ဟုတ်ကနေချုပ်ငိမ့်သွားခဲ့ရတော့တာပါပဲ။ဤပညာလှိုင်းလုံးကြီးတွေကလည်းဝေါ်ကနေဝေါ်ကနေနဲ့တလုံးပြီးတလုံးခစ်ကိုရိုက်တင်ပေးလိုက်တာ CD တဲ့ VCD တဲ့ DVD တဲ့ MP3 တဲ့ MP4 တဲ့ဒီလိုင်းကြီးရဲ့အောက်မှာအခွေ340တောင်မှမပြည့်ချင်တဲ့သူ့တိတ်ခွေလုပ်ငန်းကလေးဟာလေပြပြပေါက်သွားခဲ့ရတာပါပဲသမီးရဲ့နောက်တော့ဘလို့ပဲလက်ရကောင်းကောင်းစာအုပ်ကလေးကလည်းချုပ်ရတလက်မချုပ်ရတလက်ဖေဖေလေးတက္ကသိုလ်ကျောင်းတွင်မြို့တဲ့အသွားအပြန်စပိန်လန်ကလေးတွေပေါ်ကနေသူ့ဝင်ကလေးကိုလှန်လှန်ကြည့်မိတယ်အထူးသဖြင့်အခုနှစ်မိုးဦးလေးကိုရက်တွေကနေခုရက်များတန်းအောင်ပဲပေါ့ဘလို့မှနေမရနိုင်လောက်အောင်အပေါက်ပေါက်အပြည့်ပြည့်ဖြစ်နေတဲ့သူ့ရဲ့တနည်းအမှုတွေကိုငငယ်ချင်းကတက်ပြင်းခိုးခိုးချခဲ့ရတာတွေကလည်းအချင်းချင်းအလီလီပါပဲလေအခုတော့ဖေဖေမျောလင်းထားတဲ့ရက်တွေထက်တော်တော်ကိုနှောက်ကြပြီးမှသူ့ဖေဖေစီကိုအယောင်လာခဲ့တာပါစူးစမ်းကြည့်သေးတယ်ဗျာဘလို့မှမရနိုင်လို့တဲ့စာပေနဲ့ပတ်သက်တဲ့မိတ်ဆွေတွေဝိုင်းကူကြပါအောင်နဲ့ပေါက်ပြင်းနေတဲ့အိမ်ခေါင်းမိုးရဲ့အောက်မှာသူ့ရင်သူ့ဇနီးရဲ့သူ့ကလေးတွေရဲ့ဘလို့များလုံးကြုံရာကိုရှာဖွေခဲ့ကြပါသလဲအခုညီတောင်းတာနှောက်ကြလိုက်တာလို့တော့ဖေဖေစီတဲ့ကမချက်ချနေမိခဲ့ပါရဲ့သူအိမ်ကခတ်သေးသေးမို့သူ့မိုးကောင်းကင်ကကျင်ပါလေဒီမိုးကောင်းကင်ခတ်ချင်းချင်းရဲ့အပေါက်အပြဲတွေကိုဖာထေးဖို့သူမဟုတ်ကမိုးဖို့ဖေဖေတို့အစူအဝေးကလေးတွေမှာဂယူနာတရားမခန်းချောက်တဲ့သူတွေလည်းရှိတယ်ဒီသူတွေရဲ့နာမည်စင်းကိုဖေဖေရွတ်ပြတော့သူ့မျက်လုံးထဲမှာမျောလင့်ခိုးတွေနဲ့ရှည်ဝေလို့ဖေဖေနဲ့အတူလိုက်ပြီးအကူညီတောင်းမယ်တဲ့မကြာတလာသေးတဲ့မိုးရွာတော့ရက်တွေထဲမှာတော့ငါပေါ့ဒီလိုနဲ့အဲ့ဒီနေ့ညနေအလောက်ကပြန်လာတဲ့ဖေဖေမျိုးတွေကိုချက်ချင်းဖက်ဖြစ်တော်တာပါပဲကယူနာတရားရှိနိုင်ကောင်းစွာသောနေရာကိုနဲ့ပတ်သက်ရရတွေကိုပေါ့ဒါနဲ့ country point ဆိုတဲ့လက်ဖက်ဆိုင်ကလေးရဲ့အကွေကိုလည်းရောက်ရောဆိုင်ကြီးတစ်စီးကဘွားကနေဖေဖေမိတ်ဆွေဆရာဝန်နှစ်ယောက်တယောက်ကခွဲစိတ်အထူးကိုဆရာဝန်ကြီးတယောက်ကကိုပိုင်စည်းကမ်းဖွင့်ထားတဲ့ဆရာဝန်သူတို့နှစ်ယောက်စလုံးဆိုင်ငယ်ဘုကအစင်းကစုပေါင်းဆက်ပေါင်းအိမ်ပြန်မူပေးကြဖို့အစီအစဉ်ကိုခြေနဲ့နေတဲ့ပုံနဲ့ခေါင်းညိန်လို့ဖေဖေကမနေ့ပြန်ဖေဖေနဲ့အတူကာယကံရှင်ကိုပါခေါ်လာပြီးလာခဲ့ပြရစီဆိုတော့ဆရာချို့ခေါ်မလာပါနဲ့တဲ့ငွေပဲလာယူတဲ့နီးစရာနီးစရာလက်တို့ထားလိုက်မင်းတဲ့လုံးဝခေါ်မလာပါနဲ့တဲ့အဲ့ဒီလူရဲ့ဂုံတိတ်ခါကိုမပုံပဲစီချင်ဘူးတဲ့မညိုးငယ်စီချင်ဘူးတဲ့အဲ့ဒီဆရာဝန်နှစ်ယောက်ထွက်သွားခဲ့ရသူတို့ရဲ့နောက်ချောပြင်းလေးကိုလှမ်းကြည့်နေမိရင်ကဖိဖိတွေ့နေမိကြတာဟာလေတော်တော်ကြားတဲ့အထီးပါပဲတမီးရဲ့ဖိဖိမျိုးကလေးတစ်မျိုးကိုရောက်တော့ကအိတ်တိန်ရဲ့လုပ်ပေါ်ကိုင်မုံကိုခုထိတိုင်အမှန်ရနေမိသေးတယ်။ညနေဆောင်ပြီးဆိုရနဲ့ဘိုးရှင်နဲ့စားစရာတောက်စရာတွေကိုအိတ်တန်တန်မြန်မြန်လေးနဲ့ထည့်ပြီးပြီးရင်အမောင်အတန်းမှာအိတ်ရှိကတည့်ရပင်အကိုင်းမြင့်မြင့်မှာချိတ်ပြီးပြီးရင်ချန်တကားကိုပိတ်ထားလိုက်ပါလေရောစာလောင်သူကိုဘသူဘဝမသိချင်ဘူးဆိုတဲ့စိတ်တဲ့အထာတို့ပိဆက်မှုကသာဗရဏအကြဆုံးဆိုတဲ့ဂယုဏအခင်အချင်းအနုပညာဆံအောင်ပေးတက်လိုက်ကြတာခုတော့စကြဝဠာတစ်ခုလုံးတို့ယူပေါ့မြင်ရလောက်ပေါက်ပြဲနေတဲ့အိမ်ခေါင်းမိုးကလေးတစ်ခု
အသည့်ပြန်မိုးပြီးပြီမိသားစုကလေးတစ်ခုလဲတဝဝတုံချလိုက်တဲ့တောင်ပိုင်းမိုးရေလွတ်မြောက်ရမှာဘဝကိုရုံစားရပြီဒီမိုးပြန်မိုးဖို့ရမှာငွေနဲ့ကြီးနဲ့ပတ်ဝန်းကျင်ခဲ့ကြတဲ့ကာယကံရှင်ကိုခေါ်မလာပါနဲ့ဆိုတဲ့ဇာဝန်နှစ်ယောက်ကိုတော့ဖြင့်မိုးရွာတော့နေများမှာဖိဖိမကြမကြတတိယနေ့မိတပါရွံရောသမီးရဲ့ဒေါက်တာဦးစောအောင်နဲ့ဒေါက်တာဦးမြတ်အစိုးတို့အခုကျွန်တော်ဖတ်ပြတဲ့ဆောင်းပါးလေးကတော့စာရေးဆရာမောင်သားချုပ်ရေးသားထားတဲ့တပိဖတ်ဖို့နှလုံးသားရှုမြော်ခြင်းများဆိုတဲ့စာအုပ်ထဲမှာမိုးကောင်းကင်အစုပ်အပြင်းနဲ့လူအိမ်ခေါ်မလာရလို့အမိရတဲ့ဆောင်းပါးကောင်းလေးတစ်ပုဒ်ကိုရွေးချယ်ဖတ်ပြတင်ဆက်ထားခြင်းဖြစ်ပါတယ်ခင်ဗျာ။နားဆင်သူများအနေနဲ့လေးဆရာမောင်သားချုပ်ရေးသားထားတဲ့တပိဖတ်ဖို့နှလုံးသားရှုမြော်ခြင်းများဝင်းရင်းစာအုပ်ကလေးကိုဝယ်ယူဖတ်ရှုအားပေးကြဖို့ကျွန်တော်ရဲ့ Literature Feature Channel လေးမှာတိုက်တွန်းလိုက်ပါတယ်ခင်ဗျာ။နားဆင်သူများအလုံးဘေးရန်ခတ်သိမ်းကင်းငြိမ်ကြပါစေ။ဒေါသခတ်သိမ်းကင်းငြိမ်ကြပါစေ။စီးရဲခတဲ့ကင်းငင်ကြပါစေနှလုံးစေဝါအေးချမ်းကြပါစေ။နားဆင်သူများအားလုံးဘေးရန်ကြောင့်ကြစီရင်ခင်၍ကိုယ်စိတ်နှစ်ဖြာစံမှချမ်းသာကြပါစေ။ကောင်းကျိုးလိုရာဆန္ဒများလေးတစ်လုံးတစ်ဝပြည့်စုံကြပါစေလို့ကျွန်တော်ရဲ့ Literature Free Channel လေးမှာနားဆင်ပေးခဲ့ကြသူတဦးတယောက်ချင်းစီကိုဆုတောင်းမြတ်တာပို့တာပေးလိုက်ပါရခင်ဗျာ။